အားလုံးပဲမင်္ဂလာပါရှင် ECC Online Computer Training Center ကနေပြီးတော့ပြန်လည်ကြိုဆိုပါရရှင်ဒီနေ့မှာတော့ Excel for Financial Accounting Course ရဲ့ online ဒီမှာ introduction အနေနဲ့ဘယ်လိုမျိုးသင်ရမလဲ financial ဆိုတာကဘာလဲ Advanced Mastery Course နဲ့ Financial Course နဲ့ဘာတွေကွာခြားတယ်လဲဆိုတာကိုအသေးစိတ်ပြောပြပေးသွားမှာပါရှင် Financial နဲ့ Advanced Mastery ကဘာတွေကွာခြားတယ်လဲဆိုလို့ရှိရင်တော့ Mastery မှာကြတော့ basic function တွေဖြစ်တဲ့ပေါင်းနှုတ်မြောက်စားတွေဘယ်လိုမျိုးတွက်တယ်လဲ discount ချတဲ့အခါမှာကိုတကယ်ပေးရမယ့်ပမာဏတွေဘယ်လိုတွက်မလဲဆိုတဲ့ဟာတွေပါမှာပါနောက်တစ်ခုကဒီ financial မှာကြတော့လုပ်ငန်းတစ်ခု business တစ်ခုစပြီးတော့ထူထောင်လိုက်တဲ့အခါမှာလိုအပ်မဲ့ financial management နဲ့ပတ်သက်တဲ့ဘယ်လိုမျိုးငွေကြီးတွေကိုဘယ်လိုမျိုးအရှော့မြတ်တွက်မလဲကိုယ့်ရဲ့ company ကပိုင်ဆိုင်မှုကဘယ်လောက်ထိရှိပြီးတော့ဘယ်လိုမျိုး liabilities တွေပေးရန်ကြံတာဝန်တွေအကျွေးတွေဘယ်လောက်ထိရှိသေးတယ်လဲဆိုတဲ့ဟာတွေကိုကိုယ့်ရဲ့ business မှာအသေးစိတ်ဘယ်လိုမျိုးတွက်ချက်ရမလဲဆိုတဲ့အပိုင်းတွေကိုဒီ financial accounting course မှာသင်ကြားပေးတော့မှာဖြစ်ပါတယ်ရှင်ပထမအဆုံးအနေနဲ့ accounting ဆိုတာဘာလဲ accounting ကကြတော့ systematic တစ်နှစ်တကျ record လုပ်ထားတဲ့လုပ်ငန်းဆိုင်ရာ transaction တွေ business တစ်ခုရဲ့ financial transaction လုပ်ငန်းရဲ့ကိစ္စတွေအားလုံးကိုစနစ်တကျ record လုပ်ထားတဲ့အပိုင်းကို accounting လို့ခေါ်ပါတယ်အဲ့ဒီ record လုပ်တဲ့ process မှာအဓိကအနေနဲ့၃မျိုးရှိပါတယ်ပထမဆုံးအနေနဲ့ record တွေကို keeping လုပ်မယ်ကိုယ့်ရဲ့ business ထဲမှာငွေဘယ်လောက်ဝင်ပြီးတော့ငွေဘယ်လောက်ထွက်တယ်လဲဆိုတာကိုအကြမ်းဖျင်းအနေနဲ့မှတ်တဲ့ record keeping ရှိမယ်နောက်တစ်ခုက tracking transaction အဲ့ဒီကိုမှတ်လိုက်တဲ့ record အကြမ်းဖျင်းတွေကို track ပြန်ခွဲမယ်ဝင်ငွေ income ဆိုလို့ရှိရင်တော့ income တက်တက်ကုန်ကျစရိတ်ဖြစ်တဲ့ expense ဆိုလို့ရှိရင်တော့ expense တက်တက်ပြီးတော့ profit ဆိုလို့ရှိရင်တော့ profit တက်တက်ဆိုပြီးတော့ tracking transaction ဆိုပြီးမှ2မျိုးရှိမယ်ဒါတွေကတစ်ခုကကြတော့ဗာလဲဆိုရင်aggregating the result information into a set of financial report အဲ့တော့ financial report ငွေကြီးအစီရင်ခံစာတွေမှာခုနကတစ်ခုချင်းစီထွက်လာတဲ့ဟာတွေကို aggregate ပြန်ပြီးမှထွက်လာမယ်ဥပမာဒီလချုပ်အနေနဲ့ဆိုလို့ရှိရင်တော့ဒီလမှာဝင်ငွေဘယ်လောက်ရှိတယ်လဲကုန်ကျစရိတ်ဘယ်လောက်ရှိတယ်လဲအဲ့ဒီဝင်ငွေနဲ့ကုန်ကျစရိတ်ကိုနှိုင်းယှဉ်ပြီးတော့ကုန်ကျစရိတ်များတယ်ဆိုလို့ရှိရင်တော့ကို company ကအခြေအနေမကောင်းတော့ဘူးnet loss ထွက်နေတယ်အဲ့လိုမျိုးတွေကိုနှိုင်းယှဉ်တဲ့အခါမှာဒီ accounting ကိုအသုံးပြုတာဖြစ်ပါတယ်အဲ့တော့ accounting နဲ့အဓိကရွေးချက်ကဘာလဲဆိုလို့ရှိရင်တော့ to make profit အမြတ်အကျိုးငွေတွေလုပ်ဖို့ရအတွက် and to ensure it remains in operation for a long time ဒီလုပ်ငန်းတစ်ခုရဲ့ operation ကရေရှည်အတွက် ensure သေချာမှုရှိသလားဆိုတဲ့အကြောင်းတွေကိုတွက်ချက်တဲ့နေရာမှာအဓိကရွေးပြီးတော့ဒီ accounting ကိုလုပ်ရခြင်းဖြစ်ပါတယ်ဆိုတော့ဒီ accounting ရဲ့အမျိုးအစားတွေမှာအဓိကအဖြစ်၃မျိုးရှိပါတယ်ပထမဆုံးတစ်ခုကဘာလဲဆိုလို့ရှိရင်တော့ financial accounting ငွေကြီးဆိုင်ရာစာရင်းကြီးမှတ်တဲ့ဟာခုနကပြောသလိုမျိုးဝင်ငွေ income ကဘယ်လောက်လဲ expense ကုန်ကျစရိတ်တွေကဘယ်လောက်လဲနောက်တစ်ခုက company ပိုင်ရှင်ကရင်းနှီးမြှုပ်နှံမှုထဲကမှသူကိုယ်တိုင်ထုတ်သုံးတဲ့ drawing ဘယ်လောက်ရှိတယ်လဲလချုပ်အနေနဲ့ရောကိုယ့်ရဲ့ company မှာဘယ်လောက်လက်ကျန်ငွေရှိတယ်လဲကိုယ့်ရဲ့ asset ပိုင်ဆိုင်မှုကဘယ်လောက်ရှိတယ်လဲဆိုတာကိုမှတ်ထားတဲ့ financial accounting ရှိမယ်နောက်ထပ် accounting တစ်ခုကကြတော့ management accounting management ဖြစ်တဲ့အတွက်ကြောင့်စီမံခန့်ခွဲတဲ့ accounting ဘာတွေကိုစီမံခန့်ခွဲမလဲဆိုလို့ရှိရင် information needed to keep the business financially healthy သူ့ရဲ့စီးပွားရေးလုပ်ငန်း business တစ်ခုကငွေကြီးမှာ healthy ဖြစ်သလားငွေကြီးတောက်တင်းသလားဆိုတဲ့အကြောင်းတွေကို management accounting ကနေပြီးတော့တွက်ချက်ပေးမှာဖြစ်ပါတယ်နောက်ဆုံးတစ်ခုကပါလဲဆိုရင် cost accounting ဖြစ်တဲ့အတွက်ကြောင့်မလို့ကုန်ကျစရိတ်တွေကိုစရင်းရေးမှတ်မှာကုန်ကျစရိတ်တွေကိုစရင်းရေးမှတ်တယ်ဆိုတာကဒီလုပ်ငန်းတစ်ခုက make decisions about costing သူရဲ့ကုန်ကျစရိတ်တွေ decision ချပေးမယ်ဆိုတော့သူရဲ့ကုန်ကျစရိတ်ကသူသတ်မှတ်ထားတဲ့ကုန်ကျစရိတ်ထက်ပိုနေတော့ဒီ company ကလားလာမရှိတော့ဘူးဆိုတော့ကိုကသတ်မှတ်လိုက်တဲ့ decision ချမှတ်လိုက်တဲ့ကုန်ကျစရိတ်ထက်မကျော်ရဘူးအဲ့လိုမျိုးတွက်ချက်တဲ့နေရာမှာ cost accounting ကိုအသုံးပြုတာဖြစ်ပါတယ်နောက်တစ်ခုကကြတော့ business structure လုပ်ငန်းရဲ့ဖွဲ့စည်းပုံဘယ်လုပ်ငန်းမဆိုဘယ်စီးပွားရေးမဆို business တစ်ခုစပြီးတော့ထူထောင်လိုက်တဲ့အခါမှာဖွဲ့စည်းပုံကအဓိကအနေနဲ့၃မျိုးရှိပါတယ်ပထမဆုံးတစ်ခုကဘာလဲဆိုရင် sole partner ဆိုတာက sole trader နဲ့တူတူပဲ individual trainer အလောင်းတအိုးတစ်ယောက်တည်းထူထောင်လိုက်တဲ့စီးပွားရေးနောက်တစ်ခုက partnership မှာကြတော့တယောက်ထက်ပူသွားပြီးအနည်းဆုံး2ယောက်ကနေပြီးတော့အများဆုံးအယောက်20ထိပဲပါတဲ့ partnership structure ပေါ့နော်အဲ့ထဲမှာမှ2မျိုးအနေနဲ့ပြန်ခွဲတယ် general partnership နဲ့ limited partnership ဆိုမှ2မျိုးပြန်ခွဲပါတယ် general partnership ကကြတော့ active ဖြစ်တယ်ပြောချင်တာဘာလဲဆိုလို့ရှိရင် तू ကယင်းနှိမ့်မြုပ်နှံမှု capital ငွေယင်းနှိမ့်မြုပ်နှံမှုထည့်လိုက်တယ်ပြီးတော့ကကြအဲ့ company မှာလူကိုယ်တိုင်တကယ်အလုပ်လုပ်တဲ့သူကိုဘယ်လိုခေါ်လဲဆိုလို့ရှိရင် general partnership လို့ခေါ်တယ်နောက်တစ်ခုကကြတော့ limited partnership ကကြတော့ तू ကငွေကိုယင်းနှိမ့်မြုပ်နှံလိုက်တယ်ယင်းနှိမ့်မြုပ်နှံမှုထဲမှာပါတယ်ဒါပေမဲ့လူကိုယ်တိုင်တကယ်အလုပ်မလုပ်ဘူးဆိုလို့ရှိရင်တော့သူကိုတော့ limited partnership လို့ခေါ်တယ်နောက်ဆုံးတစ်ခုက limited liabilities company LLC ဆိုမှာ shareholder company တွေ company ကကြတော့လုပ်ငန်းတစ်ခုကိုအစစ်မြစ်လှုပ်ဆောင်တာကို company တစ်ခုလို့ပြောတယ်အဲ့ဒီမှာ shareholders တွေအများကြီး share တွေအများကြီးပါမှာပေါ့နော်အဲ့တော့အဓိက business structure လုပ်ငန်းဖွဲ့စည်းပုံကတော့အဓိကဒီ၃မျိုးပဲရှိပါတယ်နောက်တစ်ခုကဘာလဲဆိုရင်လုပ်ငန်းရဲ့အမျိုးအစား kinds of business
အဲ့တော့ဘယ်နေရာမှာမဆိုတကဘာလုံးမှာအသုံးပြုတဲ့ business မှာအဓိကအသုံးပြုတာ၃မျိုးပဲရှိတယ်ပထမဆုံးတစ်ခုကဘာလဲဆိုလို့ရှိရင်တော့ trading business trading ကအယောင်းအဝယ်ဆိုတော့အယောင်းအဝယ်နဲ့ဆိုင်တဲ့ business ဒီမြန်မာနိုင်ငံမှာဆိုလို့ရှိရင်အယောင်းအဝယ်လို့ပြောတဲ့အခါမှာ store ဆိုင်တွေပါတယ်ကိုကဒီ company ကနေထုတ်လုပ်လိုက်တဲ့ကုန်ပစ္စည်းတွေကိုကဝယ်ပြီးတော့အမြတ်တင်ပြီးတော့ပြန်ရောင်းချတယ်အဲ့တော့အယောင်းအဝယ်ပထမဆုံးက trading business နောက်တစ်ခုကကြတော့ဗာလဲဆိုရင်တော့ manufacturing business ကုန်ထုတ်လုပ်မှုစီးပွားရေးဆိုတော့ဒီမြန်မာနိုင်ငံမှာတော့ကုန်ထုတ်လုပ်မှုစီးပွားရေးဆိုလို့ရှိရင်တော့ tissue တွေထုတ်တယ်အခုအများဆုံးစားနေတဲ့ shoe share တွေထုတ်တယ်ပေါ့နော်အဲ့လိုမျိုးကုန်ထုတ်လုပ်မှုဒါကလည်း business တစ်ခုပဲနောက်ဆုံးအနေနဲ့ဗာလဲဆိုရင် servicing business ဝန်ဆောင်မှုတွေပေါ့နော်ဝန်ဆောင်မှု business လုပ်ငန်းလို့ပြောတဲ့အခါမှာဘာတွေပါမလဲဆိုလို့ရှိရင် hotel တွေပါမယ်စီးရုံတွေပါမယ်ဒီလုပ်ငန်းအများစုမှာအဓိကအမျိုးအစားဒီ၃မျိုးကိုပဲအသုံးပြုတာဖြစ်တယ်ပထမဆုံးတစ်ခုက trading business ပါမယ်နောက်တစ်ခုက manufacturing ပါမယ်နောက်ဆုံးတစ်ခုက servicing business ဆိုပြီးမှလုပ်ငန်းအမျိုးအစားဒီ၃မျိုးကိုပဲအသုံးပြုတာဖြစ်ပါတယ်ဒီနေ့ financial accounting course intro ထဲမှာနောက်ဆုံးအနေနဲ့တင်ပြချင်တာကစာရင်းတင်ပြတဲ့အခါမှာအဓိကအသုံးပြုတဲ့၃ချက်အကြောင်းကိုတင်ပြပေးသွားမှာပါအရေးကြီးတဲ့ပထမဆုံးအချက်ကဘာလဲဆိုလို့ရှိရင်တော့ the income statement ဒီတွက်ချက်မှုမှာဘာကိုဖော်ပြတယ်လဲဆိုလို့ရှိရင် business ကိုရဲ့လုပ်ငန်းက has make ပြုတ်လုပ်နေသလား profit or loss အမြတ်ကိုပြုတ်လုပ်နေသလားအရှုံးကိုပြုတ်လုပ်နေသလားဆိုတာကိုတွက်ချက်တဲ့နေရာမှာ trading profit and loss account ကိုအသုံးပြုမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ the statement of financial position balance sheet လို့လည်းခေါ်တယ်လုပ်ငန်းရဲ့အခြေအနေလုပ်ငန်းရဲ့အခြေအနေလို့ပြောတဲ့အခါမှာကိုယ့်ရဲ့ business ကိုယ့်ရဲ့လုပ်ငန်းက asset ပိုင်ဆိုင်မှုဘယ်လောက်ရှိသလဲပြီးတော့ခါကြတော့ကိုယ့်ရဲ့ company ထဲမှာ share တွေကဘယ်လောက်ထိရင်းနှီးမြှုပ်နှံလိုက်ပြီးတော့သူတို့ကကိုယ်ပိုင်ထုတ်သုံးဖို့ရအတွက် personal use အတွက်ဘယ်လောက်ထိထုတ်သုံးသလဲနောက်တစ်ခုကဒီ company ကတခြား company တွေမှာတခြား brand တွေမှာအကျွေးတင်တဲ့အခါမှာတစ်နှစ်အတွင်းပေးရမယ့်တာဝန်တွေတစ်နှစ်ကျော်မှဆက်ရမယ့်အကျွေးတွေဘယ်လောက်ရှိသလဲဆိုတာကိုကိုယ့်ရဲ့ company ရဲ့အခြေအနေကိုတွက်ချက်တဲ့နေရာမှာဒီ statement of financial position ဆိုတဲ့ balance sheet ကိုအသုံးပြုပြီးတော့စာရင်းတင်ပြရမှာဖြစ်ပါတယ်နောက်ဆုံးတစ်ခုကဘာလဲဆိုလို့ရှိရင် the statement of cash flow ငွေသားစီးဆင်းမှုလို့ပြောတဲ့အတွက်ကြောင့်ဘဏ်ကငွေသားတွေမဟုတ်ဘဲနဲ့တကယ် cash in hand ကိုယ့်ရဲ့လက်ထဲမှာငွေသားအနေနဲ့ဘယ်လောက်ဝင်ပြီးတော့ဘယ်လောက်ထွက်တယ်လဲဆိုတဲ့အကြောင်းတွေကိုဖော်ပြတဲ့အခါမှာ statement of cash flow ဆိုတဲ့ဟာကိုအသုံးပြုမှာဖြစ်တယ်ဆိုတော့ဒီနေ့နောက်ဆုံးမှာပြောပြလိုက်တဲ့ the three main financial statement အဓိကစီးရင်တင်ပြချက်ဒီ၃မျိုးကိုလည်းပဲဒီ financial accounting course မှာဆက်လက်ပြီးတော့သင်ကြားရမှာဖြစ်ပါတယ်ဒီနေ့ financial accounting course intro ကတော့ဒီလောက်ပါပဲကျေးဇူးတင်ပါတယ်ရှင်